cái điềuကျွန်တော်တို့တန်တဲ့ test တွေကိုလည်းကျွန်တော်လိုက်ထည့်မယ်ပေါ့နော်အဲ့တော့ဒီနှစ်ခုကကျွန်တော်ပြန်ဖြတ်မှာဆိုတော့သူတို့နှစ်ခုကိုဒီမှာ select လုပ်လိုက်မှာပေါ့နော်လုပ်ပြီး keyboard ပေါ်နေတော့ delete နှိပ်လိုက်မယ်အဲ့ဒါဒီမှာပြတ်သွားပြီပေါ့နော် delete နှိပ်လိုက်ပြတ်သွားအဲ့တော့နောက်ထပ်ထည့်မှာကျွန်တော်တို့က auto schedule တွေဆိုတော့အဲ့ဒါ manually schedule မှာကျွန်တော်တို့က auto schedule လုပ်လိုက်မှာပေါ့နော် auto schedule ပြီးတော့ဒီ test လေးတွေကိုကျွန်တော်ဒီမှာရိုက်ထည့်ပေးမယ်ပေါ့နော်အဲ့တော့ဒီ file လေးကလည်းတော့ဒီDVD training မှာပါတယ်လို့ online ကျောင်းသားတွေဆိုရင်လည်း exercise file ကို download ဆွဲလိုက်ရင်ဒီ file လေးကြာလာလိမ့်မယ်ပေါ့နော်ဒီမှာကျွန်တော်တို့ကဒီမှာ test တွေကို serial number တွေပါတယ်အဲ့ဒီ number လေးတွေကိုဒီထဲမှာ test ရိုက်ထည့်လိုက်မယ်အားလုံးကmanually ပဲဖြစ်နေရမယ်sorry auto schedule ပဲဖြစ်နေလိမ့်မယ် okay နော် auto schedule ပဲဆိုရင်ဘာတွေတုံးဆိုတော့ one day တွေပဲဖြစ်နေမှာပေါ့နော် one day တွေပဲဖြစ်နေမှာဥပမာဒါဆိုရင်တော့ဒီမှာဆက်ပြီးတော့ဒါတွေလိုက်ထည့်လိုက်မှာပေါ့နော်define budget โอเคเนาะအဲ့ဒါ define budget ဆိုရင်ဒီမှာ define budget ပေါ့เนาะပြီးရနာခောက်လိုက်အဲ့ဒါဆိုဒီမှာ auto test mode မှာ auto schedule ဖြစ်တဲ့အတွက် auto ကြလာလိမ့်မယ်ဒီမှာ one day လားဆိုဒီမှာတရက်စာဒီမှာကိုဒီမှာနေရာယူထားတယ်โอเคเนาะchannel list တွေကိုလည်းဒီမှာလိုမျိုးရိုက်ထည့်မှာပေါ့เนาะโอเคအဲ့ဒါကျွန်တော်ဒီမှာထည့်လိုက်ပြီဆိုရင်အားလုံး auto schedule ဖြစ်တဲ့အတွက် one day ဒီနဲ့သွားလိမ့်မယ်project စတဲ့အချိန်ကဒီကနေတခါတည်းဒီမြင်းကြောင်းပေါ်ကနေအကုန်ဖြစ်နေတယ်ပေါ့နော်ဒီမှာတော့ project ဒီတိုင်းမဟုတ်ဘူးဘယ်လိုတုံးဆိုတော့သူ့ရဲ့လှုပ်ဆောင်တဲ့ရက်တွေကကွာခြားသွားလိမ့်မယ်လှုပ်ဆောင်တဲ့ရက်တွေကကွာခြားသွားလိမ့်မယ်ပြီးရင်ဒီဘယ်လောက်ကရင်လုံးမယ်အဲ့လောက်ကပြီးရင်နောက်လို့ဆက်လုံးမယ်တော့ဒီပြိုင်ထဲရင်ပြီးရမယ်တော့ဒီပြိုင်ထဲရင်စမယ်ဆိုတဲ့ကန်တဲ့ချက်လှုပ်ဆောင်မယ်ထက်ဟာတွေလည်းရှိတယ်အဲ့ဒါလေးလည်းကျွန်တော်တို့ထပ်ပြီးတော့လုပ်မယ်ပေါ့နော်โอเคเนาะ